ကဲဟုတ်ပြီဗျာနောက်တစ်ခုကကြတော့နောက်တစ်ခုလေးထုံးမွေရလေးပါအော်လေးထုံးမွေရဟုတ်ကဲ့ပါဒီလေးထုံးမွေရဆိုရင်ဒါမိသားစုသုံးလေးထုံးမွေရပါတော့ဟုတ်ကဲ့ပါအောက်ချိန်အဖြစ်လဲပေါင်900ကျော်အထိဆက်ပါတယ်เนาะဒါလေးကတော့ကျွန်တော်တို့ဟိုဘယ်လိုပြောရမလဲဆိုတော့ချင်းကူ shopping ကျွန်တော်အားပေးနေတဲ့ customer တွေအရန်ကြိုက်ပါတယ်ဟိုဝယ်ပြီးသွားတဲ့ customer တွေဆိုလို့ရှိရင်လည်းညီမပြောသလိုပဲထပ်ပြီးတော့မှကြပါတယ်ဗျာเนาะဟုတ်ကဲ့ပါတကယ်ဟိုသုံးကအဆင်ပြေလေးထုံးမွေရပဲဖြစ်ပါတယ်ညီမတို့အိမ်ဒီမှာရှိနေရဲ့ခိုင်းမြင်တွေ့နေရရဲ့မှုရလိုမျိုးမဟုတ်ဘူးပေါ့เนาะသူရဲ့ထူးခြားချက်အနေနဲ့ညီမတို့ဒီဘူးလေးပါဝင်တာပါဒီဘူးလေးရဆိုလို့ရှိရင်အိတ်လဲအိတ်မယ်နှိမ့်ချိုက်ဆိုလဲအိတ်ပြော်မယ်အိတ်ပြော်နေနေလေညီမတို့ဟိုကောက်ကောက်မပေါ့เนาะဟိုနှိမ့်နေပေးရဲ့ function ကိုလည်းရရှိမှာဖြစ်ပါတယ်ဒါကြောင့်မလို့ညီမတို့အိတ်ဆက်အနားယူလုံသားမကကျဲမာရေးအတွက်ပါအဆင်ပြေစေရဲ့ကျဲမာရေးမှုရပဲဖြစ်ပါတယ်ဟုတ်ကဲ့အဲ့တော့ကျွန်တော်တို့ခုနကပြောသလိုပါပဲဗျာเนาะဒါဆိုလို့ရှိရင်ပေါင်ချိန်900ကျော်တဲ့ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဟိုလူ၄ယောက်လောက်ကောင်းကောင်းလေးကျွန်တော်တို့အိတ်လို့ရပါတယ်ဗျာเนาะဟုတ်ကဲ့ပါရှင်ညီမတို့ပေါင်ချိန်900အထက်ပေါ့เนาะအတူတူလို့ရပါတယ်ဒီမှာဆိုရင်ညီမတို့လူ2ယောက်3ယောက်တက်လို့ရှိရင်ပေါက်သွားမလားဒီလိုမျိုးကြီးစိုးရိမ်စရာမလိုပါဘူးသူရဲ့ချုပ်ပုံချုပ်သားအစားပေါ့เนาะဒီweight ကိုခန္ဓာရောင်ချက်လုပ်ထားရပဲဖြစ်ပါတယ်။ဟုတ်ကဲ့ပါဒီအကွက်လေးပါဒီအကွက်လေးရာဆိုရင်မတို့ weight ကိုခန္ဓာရောင်ချက်လုပ်ထားရပဲဖြစ်ပါတယ်။ဩဟုတ်ပြီဗျာ။ဟုတ်ကဲ့ပါအလွယ်တကူတက်လိုက်တဲ့အခါပေါ့နော်2ယောက်3ယောက်တက်ထိုင်လိုက်တဲ့အခါခလေးကြီးဆော့ရဲ့အခါမှာအလွယ်တကူပောက်ပြေးသွားခြင်းမရှိအောင်လို့ချက်လုပ်ထားတဲ့ပုံစံပဲဖြစ်ပါတယ်။ဟုတ်ပြီဗျာ။ဟုတ်ကဲ့ပါအဲ့တော့ကျွန်တော်တို့ဒီကလေးရာကျတော့ကျွန်တော်အရင်ကမှအဆင်ပြေပါတယ်ခုနကတော့ပြောသလိုပါပဲနောက်တစ်ခုအနေနဲ့ဆိုလို့ရှိရင်ကျွန်တော်မီးမရတဲ့နေရာကြီးပါပါတောင်းလို့ရပါဗျာနော်။ဟုတ်ကဲ့ပါ။ဒီလိုမျိုးဆိုတော့ဟုတ်ကဲ့ဒါကြောင့်မို့ကျွန်တော်ခရီးသွားရဲ့အခါမှာလည်းအလွယ်တကူသိဆောင်သွားလို့ရပါတယ်။လျှက်စင်ပြီးလုံးဝ30ရာမလိုပါဘူး။သူ့မှာလေထိုးတန်ပါပါတယ်။လေထိုးတန်ဆိုရင်ညီမတို့အချိန်အဖြစ်3မိနစ်အများဆုံး5မိနစ်ပဲထူရပါပါ။ဟုတ်ပြီဗျာ။ဟုတ်ကဲ့ပါရှင်။ပြီးတော့ချက်လုပ်ထားတဲ့ပုံစံနှစ်ဆင့်ချက်ထားတာတွေ့ရတယ်။အင်းဟုတ်တယ်ဗျာ။နောက်ဒီဘက်ကဂရီပါလားလေးနော်။ဟုတ်ကဲ့ပါကိုညီမတို့နှစ်ဆင့်ချက်လုပ်ထားခြင်းအပြင်ဝေးအားကိုခံနိုင်တယ်။2ယောက်3ယောက်ပေါ့နော်။ဟိုတက်မိလိုက်တာအစားပေါ့လွယ်တကူပေါက်သွားခြင်းမရှိအောင်ချက်လုပ်ထားခြင်းပဲဖြစ်ပါတယ်။ပြီးတော့ကြိုက်ဆုံးကဒီရှိမှာဂရီပါသားနဲ့ချက်ထားတယ်။အင်းဟုတ်ပြီဗျာ။ဟုတ်ကဲ့ပါဒီဂရီပါသားဆိုရှင်ညီမတို့ຫນွေမိုးဆောင်ပေါ့နော်။ຢາດີອູ້3ບາມາຢູ່ອະລွယ်ຢູ່ກູເບອະຕ້ອງປູລຸຍຢາອໍອະຕ້ອງປູແຂມມາແລ້ວຊື່ອ້າຍຊິນປູລອງຈင်းບໍ່ຊິຢາລະກະດີບາຕາເລີອະຕ້ອງປູບີ້ຊົ່ວເລົ່າຖ້າແບບຜິດໄປຫົກບີ້ບາເນາະເອີ້ລະເຈົ້າເນາະກະດີບາຕາເລີຜິດແລ້ວເຈົ້າບໍ່ລູປົ່ນແມ່ຫມົ່ຍຢາເລີສະລຸຊິນເຈົ້າເລີຫມົ່ຍຢາກິນດີເວຍຢາເລີໂອເຄບາສະລຸຊິນເຈົ້າຫມົ່ຍຢາກິນດີບາລົງວ່າບໍ່ລູເນາະໂອເຄຫມົ່ຍຢາກິນບາຈັ່ງອະຕ້ອງປູວ່າເລີສຸຍມາອີ່ດີມາຕົງນີ້ຫມົ່ຍຢາຢາອະລွယ်ຢູ່ກູປີຕົວໃຫ້ຊົ່ວຫົກແຊົ່ວບໍ່ລູເລີໂອເຄດາຈັ່ງຫມົ່ຍມາຫມົ່ຍຢາກິນອະຕ້ອງປູວ່າບາດີເລຖົ່ວຫມົ່ຍຢາສຸຊິນປີຕົວຢາອາສາບໍເນາະອະລွယ်ຢູ່ກູປ່ຽນຊໍປີອະຕ້ອງປູລູຢາເຕື້ຍ6ແມ່ອ່ໄຊງໂຊ້ວ່າແລະຂະໜາດເລີບາອີ່ມາຊິນີ້ຫມົ່ຍຢາລູມືບໍເນາະ6ແມ່ອ່ໄຊງຫັ້ນດະບັດລະດາວ່າຫມູຍາຫນີຍາມາຫມົ່ຍຢາອີ່ຫັ້ນມາ6ຈົ່ງບໍເນາະຫມູດ້ວຍສໍປູຫຼອງຊູ້ດີໂອເຄດີລູມືຫີຊູ້ອີ່ຊິຫຍາມືບາດີຫາດີເລຖົ່ວຫມົ່ຍຢາລີຢາສຸຍອະລွယ်ຢູ່ກູແບອະຕ້ອງປູລູຢາລູອະລွယ်ຢູ່ກູຊຸ້ນຖິ້ນຕົວອາສາບໍເນາະຄະລີຊິຊູປ້ອງຫມົ່ຍຢາອາສາດີບໍມາອີ່ຫີບາຫມောက်ຕົວຢາອາສາອະລွယ်ຢູ່ກູຊໍປີປ່ຽນປີອະຕ້ອງປູລູຢາບາເຮົາບໍ່ໂອເຄດແກ່ອຸມາສິນດີບາເຕື້ຍອະຊິຍາ6ໄປຊິແອອະຈຍາ4ໄປແນ່ຊິເລມາຊິບາເມີຕາຊູ3ຍ້ອງລောက်ທີ່ໂອອະເນຊົງဟုတ်အများဆုံးပေါ့နော်အိတ်ရရပါတယ်။နော်သူရဲ့ကျွန်တော်တို့ဆက်ကလည်းတကယ်ကိုပေါ့ပေါ့ပါလေးပါဗျာနော်။ဟုတ်ကဲ့ပါ။ဒါလေးဆိုရင်မတို့တက်ရောက်ထဲထဲမှလို့ရတယ်။ဟုတ်တယ်ဗျာနော်။ပြီးတော့ဘုံလေးဘုံလေးပြပါမယ်။အဲဘုံထဲမှာထည့်ထားတာဟောပို့ပြီးတော့ကျွန်တော်စိတ်ဝင်စားဖို့ကောင်းတာ။ဘာဖြစ်လဲဆိုတော့ကျွန်တော်တို့ရေဒါရန်ကုန်မြို့ကျတော့တက်ပြီးတော့မသိတော့ဘူးဗျာ။နေမာနေရဲ့သူတွေကျတော့အဲ့ရာတွေပဲကျွန်တော်ပို့ပေးဖို့တက်ပြီးတော့အဆင်မပြေဘူး။ဟုတ်ကဲ့ပါ။အဲ့ရာတွေပဲလားဆိုမဟုတ်ဘူးမတို့ဒီမှာခေါင်းလေးလောက်လဲပါသေးတယ်။ဟုတ်ပြီဗျာ။ပြီးတော့ဒီပိုက်တန်လေးတစ်ချောင်းမှာဟုတ်ကဲ့ပါ။ဒီအားလုံးဒီဘုံလေးနဲ့ပဲထည့်ထားရအောင်။ဟောမိုက်လိုက်တာဗျာ။အဲ့တော့ကျွန်တော်တို့ဘဲသွားသွားဒီဘုံလေးကျွန်တော်တည်သွားလိုက်။ရန်ကုန်တည်ဆောင်ပြီးရောခဲဘယ်ခရီးတော်တော်ပါတော့တည်လို့ရပါတယ်ပြီးတော့နောက်တစ်ခုထူးခြားရနေရ customer ရေနေရ customer ရညီမတို့မှွေရနဲ့အိတ်ချင်တယ်ဒါပေမဲ့မျိုးကိုလှမ်းမာမယ်လှမ်းမာရဲ့ခါမှာလည်းတည်ယူပို့ဆောင်ရေးရခက်ခဲတယ်ဒီမှာဆိုဒီဘုံလေးပဲအဲဒီဘုံလေးပဲတည်ပြီးညီမတို့ပို့ဆောင်ရေးပါမယ်ဟုတ်ကဲ့ပါတန်စာကားရေးလိုက်တန်စာကားရေးလည်းတက်တာပါရေဟုတ်ကဲ့ပါဒါဆိုတော့ video file လေးပြချင်ပါတယ်ဟုတ်ကဲ့ဒီလေးတို့မှွေရလေးရဲ့ video file လေးကိုပြချင်ပါတယ်ဒီမှာဆိုရင်ညီမတို့အသုံးပြုရနေရမှာအလွန်ရကူပဲချထိုးပြီးတော့အသုံးပြုလို့ရပါတယ်ခရီးသွားမလားပေါ့နော်ဒါအောင်လို့ရှင်လေအဲ့တော့ကျွန်တော်နောက်ထပ်တစ်ခုအနေနဲ့ဆိုလို့ရှင်တော့ကျွန်တော်တို့လေထိုးပိုက်တန်လေးတစ်ခုပါဝင်တာဖြစ်တဲ့ကြောင့်လျှက်စစ်မီကျွန်တော်လုံးဝမလိုပါဘူးဘယ်နေရာသွားသွားကျွန်တော်တို့ပို့ရတဲ့အိတ်လို့ရပါပြီဒါလည်းသူရဲ့အသားချက်တစ်ခုကိုပြောလို့ရပါတယ်ပြီးတော့ကျွန်တော်တို့အသုံးမပြုကျင်တော့ဘူးဆိုလို့ရှင်လေးလေးပြန်ပြီးလေးရှော့ပြီးတော့နော်ပြန်ပြီးတော့တင်ထားလို့ရပါတယ်လေထိုးရမယ့်အချိန်ကလည်းခဏလေးပါဟုတ်ကဲ့တကယ်ကိုမှ3မိနစ်5မိနစ်ပါပဲ5မိနစ်ဆိုတာအများဆုံးပဲပေါ့နော်အလွယ်တကူထိုးပြီးတော့အသုံးပြုလို့ရပါတယ်မိသားစုတွေတခြားခရီးတွေသွားတာဆိုအလွယ်တကူတိုက်ဆောင်သွားလို့ရတဲ့အတွက်ကြောင့်အရင်လိုပေါ့နော်ဖြာကြီးညီမတို့မသွားစီရမလို့တော့ဘာမှမလို့တော့ဘူးဗျာနော်ဘုံလေးတစ်ပုံးပဲကျွန်တော်ယူသွားလိုက်ဘာနဲ့ပဲသွားသွားဆင်ပြေပါလေဗျာဟုတ်ကဲ့ပါငွေကုန်ကြေးကြက်လည်းတက်တာပါတယ်အဲ့မဲ့အဲ့တည်းလာရဲ့ခါမှာဆိုရင်တော့တော့ဒါလေးတစ်ခုကတော့မရှိမဖြစ်ဆောင်ထားတင်ပါတယ်မှန်တယ်ဗျာနော်ကိုယ့်ရဲ့မှုရရေးချပြီးတော့တိတ်ဖို့ကြောင့်လည်းဆင်မပြေဘူးဗျာနော်ဒါလေးနဲ့ဆိုလို့ရှိရင်ကျွန်တော်တို့ဘယ်ဧည့်သည်ပဲလာလာတိတ်လို့ရပါပြီဗျာဟုတ်ကဲ့ပါဈေးနှုန်းအဖြစ်3,500ကျပ်တဲ့ရှိပါတယ်ဟုတ်ကဲ့ပါဈေးနှုန်းလေးတင်ပြပေးခြင်းပါတယ်ဒီဘုံလေးရလေးရဲ့ဈေးနှုန်းကတော့3,500ကျပ်တဲ့ဖြစ်ပါတယ်ဟုတ်ကဲ့3,500ပါဗျာဟုတ်ကဲ့ပါ3,500ကျပ်ကလည်းညီမတို့ promotion ရှိပါသေးတယ်ပထမဆုံးဝယ်ယူသူအယောက်30ရောင်ကတ်တက်ထားပါတယ်ဒါယောက်30ဟုတ်ကဲ့30ရာဆိုရင်3,400ကျပ်နဲ့ရရှိမှာဖြစ်ပါတယ်အဲဘက်က30အထက်ပဲတက်လို့နော်ဟုတ်ကဲ့ပါအဲဘက်ကတော့အများဆုံး30အထက်မှာရှိပါတယ်အဲဒီကြောင့်လို့အငယ်မာရီဝေးပါ
ဲ့တော့ကျွန်တော်တို့အများဆုံးမှာပြေးပါအောင်ပြန်เนาะအယောက်30ပဲကန့်တက်ထားတာပါဟုတ်ကဲ့ပါ